မမျောလင့်တတ်တော့တဲ့ကောင်မလေးအရာတစ်ခုတည်းကိုပဲစိတ်နဲ့ကိုယ်နှစ်ပြီးတော့မျောလင့်ခဲ့တဲ့ကောင်မလေးကသူမျောလင့်ထားသလိုတွေဖြစ်မလာတဲ့အခါမျောလင့်ရမှတိတ်ကြောက်သွားခဲ့တယ်သူတဆိုင်မမှန်နဲ့မျောလင့်ခဲ့တဲ့အရာလေးပြက်ပြဲသွားတဲ့အခါမှာသတိထားမိလာတယ်အရင်တော့ကအတူရီမောခဲ့ပိုးတဲ့တငယ်ချင်းတွေနဲ့တဖြည်းဖြည်းစိတ်ကားသွားခဲ့ပြီအရင်တော့ကသူဖြစ်ချင်ခဲ့တဲ့အိမ်မက်တွေကလည်းသူကိုယ်တိုင်ဖြည့်ဆည်းခဲ့မိသွားတာလေဘာလို့ရမလဲတွေးတဲ့အရာဝမ်းနေပြီးတိမ်ငယ်နေရတာလွင်ဘာလမ်းမှမတွေးတော့အရာရာအစားအပြန်စားရဖို့သူ့မှာအရင်ဆုံးမျောလင်းတတ်တဲ့အကျင့်လေးကိုဖျောက်ရတယ်တယောက်ယောက်အနားမှာရှိမှမဟုတ်တော့ပဲဘသူမှမရှိလေဆက်လျှောက်ရမယ်ဆိုတဲ့အသည့်တရားလေးဝင်လာခဲ့တော့တယ်ပြီးတော့နှစ်ယောက်အတူဆိုတဲ့အိမ်မက်တွေကိုခက်ခဲမေးဖြောက်ပြီးတော့ငါတယောက်တည်းဆိုတဲ့အိမ်မက်တွေကိုထပ်မဲ့ရတယ်အရင်ကနဲ့တော့လုံးဝမတူတော့ဘူးပေါ့တယောက်တည်းရှိရဲ့အခါပိုသိတာတယ်မျက်လုံးတွေကလည်းပြုံးမနေတော့သလိုမျက်နှာကလည်းတီးလို့တနေရာတည်းကိုပဲအကြာကြီးငေးပြီးတခုခုတွေးနေတယ်လို့မျိုးလေးပြုံးနေရီးတယ်အရင်တုန်းကတော့အသက်မပါတော့ဘူးဘာမှမမျော်လင့်တော့ဘူးဆိုတဲ့အခါမှာဘာအတွက်မှလည်းနာကျင်စရာမလိုတော့ဘူးဆိုပေမဲ့တခါကဲမှန်မှုတဲ့စာတငယ်လေးလိုပဲနောက်တစ်ခါဆိုတဲ့အတွေးဝင်လာရင်တီးအောင်ကြောက်သွားတာမျိုးလေးအခုသူ့ပုံစံလေးကအဆင်ပြေတယ်မမျော်လင့်ပဲလေနေတယ်အတက်နိုင်ဆုံးသူ့လမ်းသူလျှောက်တယ်ဒါပေမဲ့အရင်လိုပျော်ပျော်ရွှင်ရွှင်မဟုတ်တော့တာတခုပါပဲအလိုက်တီလွန်သွားတာပါနာကျင်နေပါပြီလို့ပြောပြီးလဲမငိုတော့ဘူးနော်ဂယုစိုက်မခံရလေခြင်းဆိုပြီးတော့လေရင်ထုမနာတွေမဖြစ်တော့ဘူးဘာလို့လဲဆိုတော့ဒါတွေအားလုံးကကိုပဲဖန်တီးခဲ့တယ်လို့ဖြစ်ခဲ့တာလေအရှင်ကနှစ်ယောက်အတူတူချစ်ခဲ့ကြတာပါပဲပြီးတော့မှကိုကပိုပြီးချစ်ပြလိုက်မိတာဘာကြောင့်လဲလို့မင်းသူနဲ့ကိုဒီထက်ပိုပြီးချစ်ချင်လို့ကိုထုတ်ပြခဲ့မိတာပေါ့နားလည်မှုမရှိရင်ကွဲတတ်တယ်တဲ့သူနဲ့မခွဲချင်ခဲ့ဘူးလေအပြင်သွားမလို့ခွင့်မတောင်းရသေးခင်ခေါင်းငိမ်ပြီးသားကျမချုပ်ချယ်ရဲဆိုပြီးထွက်ပြေးသွားမှမလိုလားနေရာတကာမှာသူ့ဦးစားပေးလွန်ခဲ့တာပေါ့ကိုတခုခုမလုပ်ခင်အရင်ပြောပြတာတွေတနေ့ရမသွားခင်ခွင့်တောင်းတာတွေတွေ့ပြီးတော့ကိုစားတာတွေတော့မှသူကြိုက်တာတွေပဲဖြစ်နေခဲ့တာလေကိုအလိုက်သိတာတွေနားလေပေးခဲ့တာတွေကသူပို့ပြီးချစ်လာဖို့အကြောင်းပြချက်တွေဖြစ်လာမယ်လို့ထင်ထားခဲ့တာတကယ်တမ်းလက်တွေ့ကြတော့ကိုကတဖြည်းဖြည်းနဲ့အလေးမထားစရာတွေဖြစ်လာတယ်သူဆွရှုပ်နေတယ်တယောက်တည်းနေကြတယ်ဘာဖြစ်လို့လဲကိုမှမင်းနေခွင့်နေမရှိတော့ဘူးတိတ်ဆိတ်ပြီးလိုက်ရတယ်စကားမပြောချင်ဘူးဘာကြောင့်လဲသူမဖြေတော့ဘူးကိုမပြောဘဲနေလိုက်ရတယ်သူမှားနေရင်တော့မှပြောပြလို့မရတော့ဘူးလေမသိရင်တကယ်ကိုအပြင်လူကြီးတယောက်လိုဖြစ်လာခဲ့တာသူဆက်သွယ်ခြင်းတဲ့အချိန်ဆက်သွယ်လိုက်တယ်သူဖြစ်ထားခြင်းတဲ့အချိန်ဖြစ်ထားတယ်မီးစိမ်းလေးမြင်နေရင်တော့မှစကားအရှင်ပြောခွင့်နေရှိမနေတော့ဘူးလွမ်းရင်တော့မှဖုန်းဆက်ခွင့်မရတော့ဘူးလေပိုချစ်စေခြင်းလို့အလိုက်သိပေးခဲ့တာတွေကပိုပြီးဝေးသွားစေတယ်လို့ပါပဲအလိုက်တီလွန်သွားတာပါရှစ်အနားမှာမပြောတော့ဘူးဟန်ဆောင်ပြီးနေကြည့်ဖို့ကြိုးစားသေးတယ်ကျမပင်ပန်းနေတကယ်ပါကိုသိချစ်တဲ့သူရဲ့အနားမှာ
ကျမနေနေရတာပါပဲဒါပေမဲ့မပြောတော့ဘူးသူ့ကိုမချစ်တော့တာမဟုတ်ဘူးနော်ကျမသူ့ကိုသိချစ်တာအခုလေအဲ့ဒီအတိုင်းပဲနောင်လေဒီတိုင်းဖြစ်နေအောင်ပါဒါပေမဲ့သူ့ရဲ့အတ္တတွေကိုမြင်လာတဲ့အခါကျမသူ့ရဲ့အနားမှာမပြောတော့ဘူးသူလေချစ်တယ်ဆိုတဲ့စကားကိုပဲပြောပြတတ်ခဲ့တယ်လို့မချစ်ပြတတ်လို့ဆိုတဲ့အကြောင်းပြချက်တွေပဲပေးခဲ့တယ်ကိုမဟုတ်တဲ့တခြားတယောက်ဘလောက်ချစ်ပြခဲ့လဲကျမသိခဲ့တာပါပဲပြီးတော့ကျမအတွက်အရေးကြီးဆုံးဆိုတဲ့အရာတွေကိုပေါ်တေးသေးလေးပဲထားခဲ့တယ်သစိမ်းနေအပေါ်မဟုတ်သေးပါဘူးကျမမဟုတ်တဲ့လူတိုင်းအပေါ်မှာပဲအလေးနဲ့ထားတာလေတကယ်လိုအပ်တဲ့အခါကိုရှိမှရှိနေဖို့နေနေသားသားသူကိုယ်တိုင်ကိုယ့်ကိုအဖြစ်တင်ပုံချခဲ့ဘူးတဲ့လေကျမရှင်ကိုဘလို့အားကိုးရမလဲလို့တွေးမိတဲ့အခါကျမအနာဂတ်ကိုတွေးပြီးတော့မပြောတော့ဘူးဖြစ်သွားတယ်ကျမအဆုံးထိညှော်လင့်ထားခဲ့မိရလေအဲ့ဒီအဆုံးထိကိုဆက်ရှောက်ဖို့ကျမမှခံနိုင်ရင်မရှိတော့ဘူးလို့တဖြည်းဖြည်းချင်းတွေးလာမိရဲ့ကျမရှင်ကိုအရင်အတိုင်းပဲချစ်ပါတယ်နောင်လေဆက်ချစ်နေအောင်မှာပဲဒါပေမဲ့ရှင့်အနားမှာမပြောတော့ဘူးမပြောတော့တဲ့အရွက်မှာနေကြာရင်စိတ်ပြတ်သွားတတ်တယ်ကျမသိချစ်တဲ့ရှင်မုန်းမသွားခင်အဝေးဆုံးမှာပဲနေဖို့တွေးထားတော့တယ်ပြီးဆုံးသွားတဲ့အိမ်မက်လေးပေါ့ကျမသိစိတ်ကိုရင်ဆန်တတ်တာဖြစ်မလာသေးတဲ့အရာတွေတော့မှကြိုးတွေးပြီးတော့ပူပန်ခြင်းပူပန်နေတတ်တယ်လို့ပျော်ရွှင်ခြင်းလည်းပျော်ရွှင်နေတတ်တယ်အခုတော့အဲ့ဒီစိတ်ကူးရင်တတ်တဲ့အကျုံအပီးတိုင်းဖျောက်ပြစ်လိုက်ပါပြီဘာကြောင့်လဲလို့မေးနာကျင်ခဲ့ရတာထက်ပိုလို့ပါတနေ့ကျရင်ဆိုတဲ့ကတိကိုယုံပြီးတော့တနေ့ကျရင်အတူတူရွှေ့ကြမယ်နော်ဆိုတဲ့အိမ်မက်လေးကိုကျမမတ်ခဲ့မိရဲ့အဲ့ဒီအနောက်မှာသူနဲ့အတူရှိရင်ဆိုတာတွေရောအစင်မပြေခဲ့ရင်ဆိုတာတွေအထိပါကျမရဲ့စိတ်ကူးထဲမှာအမြဲတွေးနေမိတတ်တာလေဒါလေးကတော့သူမကြိုက်ဘူးဆိုတဲ့အတွေးနဲ့နောက်တစ်ချိန်အတွက်ကျမနှစ်သက်တဲ့အရာတွေတော့မှဆွန့်လွတ်ခဲ့တာအဲ့ဒီတဲမှာကျမရဲ့ဝါသနာတွေလည်းပါတယ်ငယ်ငယ်တည်းကဖြစ်ချင်ခဲ့တဲ့စံထားတွေလည်းပါတယ်ပြီးတော့မိတ်ဆွေတငယ်ချင်းတွေတောင်ပါတယ်နည်းနည်းလေးတောင်မှအပြည့်စီမခံချင်ခဲ့တဲ့ကျမစတော့မစရသေးတဲ့အရာအိမ်မက်တွေမှတ်ပြီးအဆဆရရပြင်ဆင်ခဲ့တာဒါပေမဲ့ညာတော့အဖြစ်ကို့အတွက်မပါခဲ့တာပါပဲအချိန်မြင့်မရှိတဲ့စကားတွေမှာစိတ်ကူးရင်မိခဲ့တဲ့ကျမပေါ့တနေ့နေ့ကြရင်ဆိုတော့တကယ်ကိုအိမ်မက်တွေမှတ်ခဲ့မိတာပါတနေ့နေ့ကြရင်နီးစပ်အောင်စူးစမ်းမယ်ဆိုတဲ့ကတိတွေကြောင့်လည်းပါတာပေါ့အခုမှမဖြစ်နိုင်တော့လို့ဆိုတဲ့စကားနဲ့လက်နိုးခဲ့ပြီးတော့မှကျမရဲ့အနာဂတ်ကိုလှမ်းကြည့်မိလိုက်တော့တယ်ကို့အတွက်ဘာမှမရှိနေခဲ့သလိုပဲပြီးတော့ကိုနဲ့မသက်ဆိုင်သလိုပါပဲပြီးတော့ကျမကလည်းကျမမဟုတ်တော့သလိုခံစားနေမိရဲ့အဆုံးထိမှတ်ချင်ခဲ့တဲ့အိမ်မက်လေးကအခုတော့ပြီးဆုံးသွားခဲ့ပါပြီဒါပေမဲ့အရင်တုန်းကကျမကိုပြန်ရှာဖို့ကတော့အချိန်အကြာကြီးယူအောင်မယ်တူတော့မှမဟုတ်ဘူးပေါ့မိုးလို့ဝိုင်းရင်တိတ်တော့နော်ဒါကိုမျက်ရည်ကျတဲ့အခါတိုင်းကိုပြန်ပြီးတတိပေးနေရတဲ့စကလုံးပေါ့ကျမအငိုတိတ်တန်တာမျက်ရည်တိတ်လွယ်တာတခုခုဆိုစိတ်ထဲထည့်ထားပြီးတော့တတိယတိုင်းမျက်ရည်ဝဲနေတတ်တဲ့ကောင်မလေးမျိုးလေးဒီတော့အမြဲတမ်းကိုအားပေးနှစ်သက်ရတယ်ဘသူမှလာပြီးဖေးမပေးရမဟုတ်ပဲလေသိရမလားကိုဖြစ်ရင်ကိုပဲခံရမယ်ကိုနာချင်းကိုပဲကူစားရတာလေဘသူကမှနာကျင်နေရလားပျောက်ဆိုပြီးတော့မန်မှောက်မပေးဘူးပြီးတော့ဘသူမှလည်း
ဖေးမှပေးမှမဟုတ်ဘူးအနာအုံမြင့်ဒုံနဲ့ဆွမဲ့လူတွေကြီးပဲရက်နေခဲ့တာမှားတာမြည်ပို့ပိုးတသားလေးအပြည့်တင်တက်ကြတာတဘာဝပဲဖြစ်မှာပါအဲ့ရောကိုဖြစ်ရင်ကိုဟာကိုရဲ့ဒေါက်တာပဲဖြစ်လာတယ်နားလဲမဲ့အထင်နဲ့တစ်ချိန်တုန်းကကျမငုံမိဘူးတယ်ဒါပေမဲ့နားလဲမဲ့ထင်တဲ့လူတွေကပိုပြီးထိုးနှက်တဲ့အခါကိုပဲပိုပြီးနားလဲရမယ်ဆိုတော့သဘောပေါက်သွားခဲ့တာမျက်ရည်ဆိုတာကလေပြောပြလို့မရတဲ့စကားလုံးတို့ဘာသာပြန်ပြီးတယ်မောချက်လုံးနေတဲ့စိတ်ကိုအနေချင်းတော့ဖြေလျှော့ပြီးတယ်အရန်ပင်ပန်းလာတဲ့အခါအော်ပြီးငိုလို့မရရင်တော့မှချိတ်ပြီးငိုရတယ်ပြီးရင်ငိုပြီးရင်တော့တိတ်တော်နော်ဆိုပြီးကိုလည်းအမြဲတတိပေးနေရတယ်နာကျင်နေရလားညီမလေးရဲ့လူတွေကသူတို့ခံစားနေတဲ့အရာတွေကိုပဲတရားလို့ထင်တတ်ကြတာကိုနာကျင်နေတဲ့အရာဘသူကမှနားလည်ပေးမှာမဟုတ်ဘူးသူတို့ဖြစ်နေတာလောက်ကိုပဲစာဖွဲကြတာလေကိုဘာကြောင့်နာကျင်နေရလဲဘသူမှစိတ်ဝင်စားမှာမဟုတ်ဘူးအယံမွန်းချက်နေပြီလားငိုချလိုက်ဝမ်းနေနေလို့လားငိုချလိုက်အကျိဟစ်ပြီးတော့ငိုလို့မရတဲ့ဘဝမှာတိတ်လေးပဲကျိတ်ငိုကြတာပေါ့ငိုလို့ဝိုင်းတော့တိတ်တော့နော်ဘဝမှာဆက်လျှော့ရအောင်မေဒီလောက်နဲ့ပြိုလဲကျသွားလို့မှမရပဲလေနည်းနည်းလေးသာငဲကြည့်ပေးခဲ့ရင်ကိုဂယူးဆိုင်နေရပြန်ပြီးဂယူးဆိုင်ပေးတိတ်ပြောတာဒါပေမဲ့လေပြန်ပြီးဂယူးဆိုင်မခံရရင်တော့ဝမ်းနေတာပေါ့လေအခုလေဒီလိုပါပဲအဲ့ဒီချိန်တော့နည်းနည်းလေးသာဂယူးဆိုင်ပေးခဲ့ရင်ကျမဒီလိုနေနိုင်ခဲ့မှာမဟုတ်ဘူးကိုကချစ်မိရဲ့သူလေကိုအလေးထားလို့ပြန်ပြီးအလေးမထားချင်နေပါစေအတိမတ်လေးတော့ပြုတ်ပေးတဲ့နယ်လို့ထင်တယ်ဒါပေမဲ့လေအလေးလည်းမထားတဲ့အပြင်ကိုရှိတယ်လို့တော့မှမထင်တဲ့အရာမှကျမနေခဲ့တာသူဘာဖြစ်နေလဲငေးကြည့်ရဲ့သူဘာလိုအပ်နေလဲဖြည်းစည်းပေးခဲ့တယ်ငါဒါပေးလို့ဒါပြန်ရကျင်တယ်ဆိုရက်စိတ်နဲ့ပေးခဲ့တာမဟုတ်ပေမဲ့လေတန်ဖိုးလည်းမထားခဲ့တဲ့အပြင်တန်ဖိုးတွေပါမဲသွားခဲ့တာလေသူစိတ်သူ့ကိုယ်နဲ့ရှင်တန်ပြီးကိုကကြတော့ကိုယ်နဲ့သူ့စိတ်ရှင်တန်ရတယ်ဘာပဲဖြစ်ဖြစ်ချစ်နေပြီးဂယူးဆိုင်နေပြီးပျော်နေမိမှာပါပဲအခုကအဲ့ဒီလိုမှမဟုတ်ပဲလေကိုဂယူးဆိုင်ပြီးတော့ခံချင်တယ်သူကတော့ဂယူးဆိုင်ချင်မှစိုက်မယ်ကိုကနားလည်ပေးရမယ်သူကတော့ဘယ်အရာမှနားမလည်ပေးနိုင်ဘူးဆိုတဲ့ပုံစံမျိုးကိုကတော့ချစ်ပေးရမယ်သူကတော့မချစ်ဘူးဆိုတာမျိုးတွေပေါ့ကျမကိုလေပြစ်ထားလို့ရတယ်ဒါပေမဲ့နည်းနည်းလေးပြန်ဂယူးဆိုင်ပေးုံနဲ့လုံလောက်တယ်ဆိုတာမှသူမသိခဲ့ဘူးမအားချင်းပေါင်းများစွာတွေမှာကျမဘလောက်ထိစိတ်ပူနေညှို့နေမိမှလဲသူမသိဘူးနောက်ကြတော့လေအသားကျသွားတာပါပဲကျမချစ်ပြနေတော့မှအဲ့ဒီအရာကိုတန်ဖိုးထားရမှသူမသိခဲ့ဘူးချစ်လားမေးရင်တော့မှဖြေဖို့တွန့်ဆုတ်နေတဲ့သူ့ကိုနောက်ပိုင်းကျချစ်လားလို့တော့မှမမေ့ဖြစ်တော့ဘူးအဲ့ဒီအချိန်ကြီးတော့ကျမတို့သာနည်းနည်းလေးပြန်ငဲကြည့်ပေးခဲ့ရင်ဒီနေ့ဒီအချိန်သူ့အနာမှာရွှဲနေမိမှာဖြစ်တယ်လို့ပဲသူမချစ်ရင်လေကျမဆက်ပြီးချစ်နေမိမှာပါဒါပေမဲ့နည်းနည်းလေးမှပြန်မငဲကြည့်ပေးခဲ့ဦးငိုနေတဲ့မျက်ရည်ကိုမြင်ပါရနဲ့ဘာကြောင့်လဲလို့မမေ့တတ်ခဲ့တယ်လို့ပွားစီလုံးနေတဲ့နှကန်းတွေတိတ်ဆိတ်သွားလို့လေဂယုမပြုတ်ခဲ့ဦးရပါတယ်ဒီအရက်မှာရှိနေခြင်းကရှိအောင်တတ်ထက်ဘာမှပုံမနေမှကျမလက်ခံတတ်ခဲ့တာပါဒီထက်ပိုပြီးရှိနေလို့လေနာကျင်လာယုံနှလုံးသားတွေပိုပြီးအိပ်ဆက်လာယုံကလွယ်ဘာမှရှားလာမှာမဟုတ်မဲတဖြည်းဖြည်းသဘောပေါက်လာတာပါပြီးတော့နေနိုင်လာတာပါသူသာအဲ့ဒီအချိန်တုန်းကပြန်ငဲကြည့်ပေးခဲ့ရင်ဆိုတဲ့အတွေ့ပဲရှိတော့တာသူ့ရဲ့နာဘယ်တော့မှမသွားတော့ဘူး